မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားရဲဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာဝေါ်လီတိုက်ပွဲတွင်စစ်ကောင်စီတပ်ဗမာ62ဦးသေဆုံးပြီးလက်နက်နဲ့စစ်သုံးပစ္စည်းများရရှိနေမြေရှင်းလင်းရေးဆက်လက်ဆောင်ရွက်နေတဲ့ဆိုတဲ့သတင်းနဲ့နောက်ဆုံးရရှိထားသောသတင်းများကိုစူးစီးတင်ဆက်ပေးပါမယ်ကရင်ပြည်နယ်မြဝတီမြို့နယ်ဝေါ်လီတိုက်ပွဲတွင်စစ်ကောင်စီဘက်မှ62ဦးထိသေဆုံးပြီးလက်နက်နှင့်စစ်သုံးပစ္စည်းများရရှိကြောင်းနယ်မြေရှင်းလင်းရေးဆောင်ရွက်နေကြောင်းကော့ပရာစစ်ကြောင်းကသတင်းထုတ်ပြန်ပါသည်။ယမန်နေ့ကတိုက်ပွဲဖြစ်ပွားရာနေရာကိုကော့ပရာစစ်ကြောင်းကယနေ့နံနက်ပိုင်းနယ်မြေရှင်းလင်းရေးပြုလုပ်ခဲ့ရာအကြမ်းဖက်စစ်ကောင်စီဘက်မှ62ဦးသေဆုံးမှုကိုအတည်ပြုနိုင်ခဲ့ကြောင်းစစ်သုံးပစ္စည်းများနဲ့လက်နက်ပစ္စည်းများစွာကျန်ရှိခဲ့ပြီးနယ်မြေရှင်းလင်းရေးဆက်လက်ပြုလုပ်လျက်ရှိကြောင်းသတင်းထုတ်ပြန်ထားပါသည်။တိုက်ပွဲတွင်စစ်ကောင်စီဘက်မှအသေးဆုံးများခဲ့ပြီးရဟန်းရင်နှစ်စီးဖြင့်လာရောက်ပစ်ခတ်ခြင်းကြောင့်တနက်သုံးလက်နဲ့ခဲရန်ချို့သာရရှိခဲ့ကြောင်းရှေ့တန်းသတင်းရင်းမြစ်ကပြောပါရယ်မနေ့ကသူတို့လေရင်နဲ့နှစ်ခေါက်လာပစ်တယ်သူတို့နောက်ပြန်ဆုတ်ဖို့အတွက်ပစ်ကူလာတာအဲ့ဒါကြောင့်ကျွန်တော်တို့လက်နက်တွေသိမ့်မကောက်လဲရဘူးတနက်က MAS sniper တစ်လက်ရယ် M2 နှစ်လက်ပဲရတယ်ကျန်တဲ့ဟာတွေက RPG အသီးတွေ60မမအသီးတွေကြီးစံတွေကတော့1000ကျော်ရတယ်လို့ KNLA ပူးပေါင်းတပ်ဖွဲ့ရှေ့တန်းသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်သတင်းဌာနသို့ပြောဆိုထားကြောင်းသိရပါရယ်ဂျမန်နေ့မတ်လ28ရက်နေ့ကမြဝတီဖလူဘတ်မှဝေါ်လီဘတ်သို့အင်အား400ဝန်းကျင်ဖြင့်စစ်ကြောင်းထိုးလာသောစစ်ကောင်စီတပ်ဖွဲ့ကို KNLA ပူးပေါင်းဖွဲ့ကမိုင်းဆွဲတိုက်ခိုက်ခြင်းဝိုင်းဝန်းပစ်ခတ်ခဲ့ခြင်းကြောင့်စစ်ကောင်စီဘက်မှစစ်သား30ထက်မနည်းသေဆုံးခဲ့ခြင်းဖြစ်ပါတယ်။ဆက်လက်ပြီးမိုးပြင်းမှာစစ်တပ်ကင်ဘုံစခန်တိုက်ခိုက်ခံရပြီးစစ်သား9ဦးသေဆုံးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်တောင်ပိုင်းမိုးပြင်းခြေဆိုင်စစ်ကောင်စီရဲ့420နေအခြေဆိုင်စခန်အနီးကင်ဘုံစခန်ကို KNLA မျိုးသားများကာကွယ်ရေးတပ်ဖွဲ့ကတုံ့ပြန်ပြောက်ကြားတိုက်ခိုက်ခဲ့ပါတယ်။မလ26ရက်ည9:20ခန့်မှာ KNI မျိုးသားများကာကွယ်တပ်တရင်3နဲ့တရင်7တို့ပူးပေါင်းပြီးပျောက်ကြားတိုက်ခိုက်ခဲ့တာလို့ဖော်ပြပါတယ်။တံပြန်ပျောက်ကြားတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဘက်က9ဦးသေဆုံးခဲ့ပြီး KNDF ရဲဘော်တွေထိခိုက်မှုရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဖော်ပြပါတယ်။ Internal Line ဖုန်းလိုင်းခက်ခဲတွေကြောင့်အချိန်နဲ့တပြေးညီသတင်းထုတ်ပြန်နိုင်ခြင်းမရှိတာကိုလည်း KNDF တရင်3ဖေကုံစုံကသတိပေးပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကံပက်လက်ရဲစခန်းတွင်အာနာသိန်းတပ်များတန်းစီနေစဉ် CDF ကဝင်ရောက်တိုက်ခိုက်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှင်းပြည်နယ်ကံပက်လက်မြို့ရှိရဲစခန်းတွင်အာနာသိန်းတပ်ဤတပ်ဖွဲ့များကယမန်နေ့မတ်လ28ရက်က၎င်းတို့၏တပ်မတော်နှင့်ကျင်းပရန်တန်းစီနေစဉ် CDF ကံပက်လက်ကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ CDF ကံပက်လက်ကပျောက်ကြားစနစ်ဖြင့်ဝင်ရောက်တိုက်ခိုက်ခြင်းကြောင့်အာနာသိန်းတပ်သား2ဦးသေဆုံးတယ်လို့သတင်းထုတ်ပြန်ချက်အရသိရပါတယ်။အဆိုပါတိုက်ခိုက်မှုမှာချိန်2နာရီဝန်းကျင်ကြာမြင့်ခဲ့ပြီးအာနာသိန်းစစ်ကောင်စီတပ်ကလက်နက်ကြီးများဖြင့်ပါပြန်လည်တိုက်ခိုက်တယ်လို့သိရပါဗျ။ရဲစခန်းတွင်တပ်ဆွဲထားတဲ့အာနာသိန်းတပ်ကိုမတ်လ26ရက်နေ့ကလည်းစီရီကံပက်လက်တပ်ဖွဲ့ဝင်များကဝင်ရောက်တိုက်ခတ်ခဲ့ရာရဲတအုပ်သေဆုံးသွားခဲ့ကြောင်းသိရပါဗျ။အဆုံးထိနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။